စိမ့်နှပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝင်ကိုအာရဏဝင်ကိုအကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘေးရန်ကင်းပါစေစေစေရဲ့ခြင်းခင်ပါစေကိုစေရဲ့ခြင်းခင်ပါစေကိုစိမ့်နှပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလည်းကိုစွာဆောင်ရွက်နိုင်ပါစေဆရာတော်တတော်ရာကျော်ရှိပါစေဆရာတော်တတော်ရာကျော်ရှိပါစေဆရာတော်တတော်ရာကျော်ရှိပါစေသာဓုသာဓုသာဓုဓမ္မမိတ်ဆွေယောဂီသူတော်ကောင်းပေါင်းတို့မောကုတ်မလေးမုံရွာမှုစဉ်ရန်ကုန်တောင်သာနေပြည်တော်ပြင်ဦးလင်ကျောင်းမဲဟင်္ဒရာဓမ္မရန်သီကျောင်းတိုက်ကြီးများနှင့်မြန်မာနိုင်ငံလုံးဆိုင်ရာဓမ္မရန်သီမောကုတ်ဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြပရေးဌာနတို့၏အဓိပတိနိုင်ငံချုပ်နိုင်ငံတော်အဂ္ဂမဟာကမ္မဋ္ဌာနာစရိယာမဟာဓမ္မဂတိကာဘောဇနာဟိတတရာပြည်တွင်ပြည်ပကဝသာသနာပြုကျော်ဓမ္မရန်သီဆရာတော်ဘုရားကြီးတပည့်သာဖြစ်တော်မူသောနိုင်ငံတော်ကမ္မထာနာစရိယာသာသနာတဇဓမ္မစရိယာဓမ္မရန်သီနိုင်ငံရှင်သူမြတ်အားဩဃာသကရောချုပ်ဖြင့်ညင်ညာဖြာဖြာရှ िख ုပူဇော်ကရောလိုက်ကြပေါင်းစုဩဃာသဩဃာသကာယကဝစီကမနောကသဗ္ဗဒေါသခလိန်သောအပြစ်တို့ကိုရောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတစ်ချိန်နှစ်ချိန်သုံးချိန်များအောင်ဘုရားယရဏဘုရားယရဏအင်္ဂါယရဏယရဏမြတ်လုံးမတို့နှင့်မိဘဆရာသမားတို့အားယုသိမြတ်တို့လက်ဆုံးမူ၍ရှင်ကိုပူဇော်ဘုရားမရှော့ကရောဝါဤရှင်မယကရောယံသောကောင်းမှုကံစေရနာတို့ကြောင့်တပည့်တော်တို့အာတုစေပြည့်သောဝိပဿနာဉာဏ်သည်လေမြတ်စွာမဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မြမောက်ပြုရပါလို့ဤရှင်ဘုရားဆေကုပဲဖြောက်တာချမ်းသာကိုရွတ်ဆောင်တပ်ပင်တော်ဘုရားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတန်ခါအမြတ်ဆုံးယရဏယရဏမြတ်သောမနိတကွာဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောအရဏတသုမုဂုံဆရာတော်ဘုရားကြီးဤဉာဏ်တော်အားယိမတ်၍ရှိခိုးဘုသောပူရောမရောတော်ယတိဟူသောဘုသောဝန္တသက္ကေသဗနာမကာရဝကုသိုလ်ကံစေရနာသရပညာဝရိယတို့ကြောင့်မိမိတို့လိုရှိတောင်းတအပန်းစင်အမြတ်တို့အတော
ဒုက္ခခသိနှုတ်၏၆ယာ၃ယာ၅ယာဖြစ်သောနိဗ္ဗာန်သို့၎င်းတထောင်၅ယာကိလေသာအညေကျေတို့၏၆ယာ၅ယာ၃ယာဖြစ်သောနိဗ္ဗာန်သို့၎င်း မိမိတို့ကြိုးစားဆဲပေါ်များဆဲအာထုံးဆဲဖြစ်သောဒါနသီလသမထဝိပဿနာဉာဏ်သည်လင်မြန်စွာမဉ္ဇဉ်တို့ခြေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြစေ Hambande Tidharane Nadha Athenka Dhammanagada Ubodhata Dila Dhammadiyami Ashimpeya Yadvidodhuti Taranagun Dumbane Shisongda Diladom Yadugu Dayanasin Dayatansin Alubesin Yidachasin Amyawidin Achayadwin Panchatati Kala Aliyoswa Mason Ludova Paya Irami Bonya Adawakaya Wahan Hodu Idhan Bonya Vaga Tavadadana Pasima Tidharani Nada Tengadamanagata Umbodhata Paramatha Dilan Dhammadarukhan Kaddawa Abhamati Na Dhambarita Kandiyawe Sala Jaya Aum Daya Nalong Dwenja Daya be ayyong byu chang. Shani Buddha Mesa Adana Rone Natong Aya Chalse Kuna Kune Myanmaru Yoha Kota Adari Tongto Ya Shise Ngakune Dothen Lavi Jyo Kone Yane Kareta Kare Natong Naseto Onduvala Chau Yane ယောင်နိုင်တဲ့သားရဲ့စံကြောင်းမြို့နယ်မြင်းဒီကုန်းမြောက်ရွက်ကွယ်ကျောင်းလန်းနဲ့အောင်တော်မူလန်းတောင်မြဝနိုင်ငံဗုဒ္ဓခါယာကျောင်းတော်ကြီးအတွင်၌ရှင်တော်မြတ်ဗုဒ္ဓကြီးလူတော်ကြားအရဟံတရစုမုဟုဆရာတော်ဘုရားကြီးဥပနိတယကိုခံယူ၍မြဝနိုင်ငံဗုဒ္ဓခါယာကျောင်းဥသိပ္ပရဏနာယကကျောင်းဆရာတော်ဘုရားနဲ့တန်ဃာတော်ရှင်မြတ်များ စံကြောင်းမြို့နယ်ကိုမူပြု၍လေးပင်လေးရမှာရှိကြကုန်သောဆရာတော်တန်ဃာတော်ရှင်မြတ်တို့၏ဘုန်းကြီးကံရေးမေတ္တာရိတ်ဩဝါဒရိတ်တို့ကိုခလုံး၍မြဝနယ်လုံးဆိုင်ရာဓမ္မတန်တိမိုးဝိပဿနာဤတာကျောင်းတိုင်ကြီးများနှင့်ဓမ္မတန်တိမိုးဝိပဿနာပြန်ပွားရေးဌာနတို့၏ဓိပတိမဟာနာယကကျောင်းအဂမဟာကမ္မဌာနာစရိယာ မဟာဓမ္မဂရိကဘုဇ္ဇနာဣဒ္ဓတရာပြည်တွင်းပြပသာသနာပြုအကျော်ဓမ္မတန်တိနာယကယုတ်ဆရာတော်ဘုရားကြီး၏ဩဝါဒကိုခံယူ၍၅ရက်တိုင်တိုင်နေ့အချိန်ပိုင်းမိငယ်တရားစကံဘုရားဖြစ်မြောက်ရေးအတွက်ယောဟန်ငယ်ဗုဒ္ဓခါယာကြောင့်ဓမ္မတန်တိ တရားသက္ကံဖြစ်မြောက်ရေးမှုတော်လူချင်းမြများမှာဥဆောင်၍ဓမ္မဌာနကုသိုလ်ရှင်တိတိတို့၏ပစ္စယအနုကကိုခံယူကာဝေယဝိသ
lunge mong me bong doi lo a dhana go khan yu le ya warin ga la la de ma pya si yin chin ba pi lo a do tatiya a chain myo chidu ro shin aga maha panita abhidada aga maha tadama sodika aga maha tadama sodika tada india nanga paraditi tanga ukkhada nanga do bo win song sia do bhaya yi phit do buddha kaya sia do bhaya ji lun do mu yin na nit pye athaim ma pye chin ba pyu lo at do dhamma dasan la do ai su ywe ula de do pyu pyu ma ta Mong do zinda dami masumiata Wamla doida mida su to madrashuna yambia danga madi gudo vie Ludan budo jajim piabare, dija madi ludanya de Paimishin gudo shin yagami bamia suye tote de udan line dotanatwe shiko mida du Mingo di briga Sarovia mudai mongwe Mwini aludo Sanjao mune udo doshu midadu Sinala minigo Sanjao mune ma Tia sakamboi Dija mati kudo pie Ludam udo jajin Pshabare Nyande vai Tama buddha ludanyati Paimishin kudo shenyi miyaga do Yogi Myama, Subhanga Dhamma, Buddha Ludovya Ludovya Tathin Chantong Chya. Syaranaba Yogi Myama, Subhanga Tikkhata Ludovya Ludovya Tathin Tathong Hattong Chattuku. Thrashula Nyabhyatanga Ludan Saka Pudho Ti Apyamma, Yane Aungzwan Saka Ludan Yati. Paimishin Kudho Shinyi Myakara Uye Maungyi, Tath Khenpyu Pyu Midadu Ne Uwen Ten. To a yi da mountain lynch or USA Mokanzoku, Singapore Nanga, Tami Medweda Len, Osea Nanga Midadu Roma, Aundanugu, Ludan Pudo Jajin Pibare, Nabado Miamia Mudai Uye Dre to a mente, da Mohe mente, Tami Mwa, Mae Mimu Twine, Mae Mizu Twin Midadu Roma, Niswan, and Ludo Dugu, Ludan Pudo Jajin Pibare, Ugadana. သောဤတန်လူတန်းကြတဲ့ပါမီရှင်ကုသိုလ်ရှင်ကြီးမြတ်ကတော်နှစ်ပတ်သောမိပါမြတ်အာယူသူမူတာ၍ခွဲသိတုကုဆရာဝန်ကြီးဒေါက်တာစောအောင်ပေါမောကဒေါက်တာခန်းခန်းရှင်မိသားစုရန်ကုန်မြို့ပြည်သူစေယုံမှဥဒ္ဒဃာဌာနရေးအလူတော်တို့ကိုလူတန်းပူတော်ကြခြင်းဖြစ်ပါတယ်။ဤပါမီရှင်ကုသိုလ်ရှင်ဤမန်တို့ရဝေယနိကနေပင်တရားစကံဝင်တရားအားထုတ်ဝလန္ဒမတမေနာဟုပူတော်ကြကုန်သော အလုံးသောစေတော်မြို့တော်ပေါင်းတို့အားယနေ့ညနေပိုင်းဦးဇင်းမြတ်ကျေးဇူးဆောင်ဟောကြားပေးမိတရားတော်ကနေ့ရနာဝကတန်ရုပ်ပါဠိတော်ပရိစ္ဆာသမုပ္ပါဒါခန်းနေခန္ဓာဝကတန်ရုပ်ပါဠိတော်သစ္စာတန်ရုပ်ပါဠိတော်ဓမ္မသင်္ကေတိပါဠိတော်နဲ့မဟာတတိပဌာနာတော်ဝိသုဒ္ဓိမပါဠိအထာရတို့ကိုအခြေခံရေးကျေးဇူးဆောင်ဟောကြားအပ်တော်ခန္ဓာဉာဏ်ရောက်ဒိဋ္ဌိပြောင်းပရိစ္ဆာသမုပ္ပါဒ်သင်္နံ အမလီတရားတော်ဤတရားတော်မြတ်ကြီးကိုနာယူမသားရင်မပြုတ်မီမှာအလုံးမဲ့လောက်လေးချီပြီးတရားပိုင်းရှင်ပြတ်တော်မူသောသုံးလောကထွတ်တာတပည့်ညမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဂုံတော်ကိုအာယုံပြုယူ၍နမောတတသုံးချိန်ဖြင့်ညဉ့်ညာပြပြရှိခိုးပူဇော်ကရောလိုက်ကြပါဟုဆုနမောတတ ဘဂဝါတော်အရဟတော်ဓမ္မသံဘုဒ္ဓတာနမောတတဘဂဝါတော်အရဟတော်ဓမ္မသံဘုဒ္ဓတာနမောတတဘဂဝါတော်အရဟတော် Dhamma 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 Hodhiyo Najajaduribha
Shinomya Buddha Iluracha Randa Dasu Mughu Siyaro Vyaji Nyanu Uthi Mata Vihocha Nayu Mataja Mapshi Lido Jaung Siyaro Vyaji Yita Dikunta Mugeto Mula Nabiya Linga Sambung Ne Hoitha Ne Danai Gan Sambung Nukuruku Nyinya Bya Bya Yubha Budo Bi Deyavwe Salai Jaya Aung Mula nebya desa neku legu alwa inga sanaba tegu miyane toma asa naya mula vidongwane kala tombya tiyanase ishi dwegu Alvechyama Tandrama Luchandi Vaidhani Danayinka Ubadan Kanjong Yonambo Abhimamyo Yuma Abhim Amim Abhya Sasadihan Kanjong Nanyo Nanyo Jongka Abamba Yipyani Aleo Yamadaya Tadimyaga Kinshabyuvi Siyipande Achyong Yincha Lunamyaswa Tadawadu Hilayamu Mahou Yadishuimyo Tadu, Tadu, Tadu Alumelo Chiliri Chata Nyadato Iriya Bopye Sishanadalu Thai Bihoja Latendo Deyadama Miyagu Ayundava Simadwabe Sala Nayu Madana Yavavi Aalong Shogya Bang Turagano Dine Udeno Ngāya Tai Nai Chimba Bilo Ato Nia Chimai Teya Sakham Bhoji Yane Nia Miyato Ne Jangju Dai Sainya Chingata Miyama Shino Miyabu Dai Luracha Randadasu Mughu Siyaro Vyaji Upanidhiyaku Khanyu Yue Myohananga Buddha Gaya Chaung Udhivirana Naikaju Siyaro Vyane Dangaro Shimyamya Leve Leya Mahashija Kondo Siyaro Dangaro Shimyato Yibongye Kanyi Mitta Ye O Wada Yidugu Kulo Yue Turakandu Udhanuya Chidro Shem Dhamma Dhandi Naikaju Siyaro Vyaji Ovadane Anji Udhan Vyajitu Sabhimi Diyah Dhamma Miyaku Diyah Sikam Vendiyah Adho Ulai Dhamma Dhamin Nau Pudhoja Kondo Jiro Nando Siyaro Tangaro Shimya Miyane Dhuda Kwa Tadana Nuevun Tikha Shem Siyali Miya Apawin Alundho Vyadaka Vyama Chandaka Chandama Aludhāyaka aludhāyika ma miyāne Dāyindu dāyindā mīkvā nīkū manumā sīrā mīrā bāndhūkā Udhāmiyā jitū sābhīmi dīyādhamā miyāku Nāle nāna jābhādi Nāre dāyindāve tīnāy jābhāsi Tīrā dāyindāve chennāy jābhādi Chennā dāyindāve dhūrā gāndhū ī Nāde dīyā chennā dīyā ātū sē dīyā dūtī Dhaukha kati chungyaya pshita miyane bhaan e Aajita thaupani pshabhadi Udhemiya shiv panama Medha aatita medha bhatana bhyan Yane dhammatvengu sati yue punle apare Alom chamma chanta swabhyan Tadana bhyunai jabhasi Turakandu Udhan no
Nilaya Najare Parisa Dumba Ahmadum Dhamma Kathama. Tandra ne badare the Wadiari Guzeno Shivaima Yoga Bade. Tiro Buddha Luraja Jidro Shemusa of Yayiga Lebe. Tandra Ma Luchene, Tandra Widow Garima, Nijene, so you know. Navadega Tandra Chongu Kongong Tibu Lulime. Navanega Tandra Le Chinye, a Chong Diagu, Tweet Shava. နဝဒုံအရောတန္တရာတို့ဤချုပ်ရာဖြစ်တဲ့တောတရားကိုလည်းတရားတို့တွေ့အောင်ကြည့်ပြီးတော့ဟောနဝလေးမှာတော့တန္တရာတို့ဤချုပ်ရာသိညာဖြစ်တဲ့အကျင့်ကိုလည်းအဲကွာတွေ့အောင်ကြိုးစားရမယ်အဲဒီမှာဦးဇင်းတို့ဆောကဆောင်မှုလင်္ကာလေးထဲမှာပါသွားတယ်အလွယ်ကျက်မဲ့တည်တည်အပ်တည်တန္တရာမလို့ကြောင်းတည်တဏိလေတော့ငါဦးဇင်းတို့ တန္တရာနဲ့ပတ်သက်တဲ့အဓိပ္ပာယ်လေးတွေပြောခဲ့တဲ့နေရာမှာတန္တရာဆိုတာကတော့ဥစဉ်တို့ဦးနာတိထက္ကာထက္ကာဖြစ်နေတာတိတန္တရာဒီမှာပရိစ္ဆာသုံးပါတင်ထောက်ကိုပြတဲ့အခါမှာလည်းပဲဆရာတော်ဘုရားကြီးကဒေသနာကွက်စဉ်ဦးဇင်းတို့အပြာရောင်လေးတွေနဲ့နောက်ဒီပရိစ္ဆာသုံးပါစဝိုင်းမှာတင်ထောက်ကိုဆရာတော်ဘုရားကြီးဆွဲတဲ့အခါမှာအပြာဝိုင်းကိုအနာကွက်ထားတာဒီပရိစ္ဆာသုံးပါစဝိုင်းဒေသန
်သူတို့ကောင်းเนาะဟာဒီမှာကြည့်လိုက်တော့အပြာဝိုင်းနားကိုထားတယ်ဆိုတာကအဲ့ဒါဘာလို့ဆိုရင်ပင်လေပင်ကိုကိုစားပြုတ်တာအဲ့ဒါတန်တရာပင်လေပင်ကြီးတဲ့မှာမျောသွားတဲ့ပုံကိုယ်တွေကဘာအဲ့ဒီမှာကြည့်လိုက်တော့ငါလေးမကန်းနေဒီတဲ့မှာကျသွားတဲ့ပုံကိုယ်တွေကတေချေပျက်စီးရတာဘူးဗျာเนาะဟဲ့အခုလည်းပဲသူတော်ကောင်းတို့ဦးစင်းတို့တန်တရာပင်လေပင်မှာမျောနေတဲ့ပုံကိုယ်တွေကအနာတေးရဲ့နှိမ့်ဆက်မှုကိုမခံရနိုင်ဘူးလားလေဒါကြောင့်မလို့ဆိုရင်အိုခြင်းကလည်းနှိမ့်ဆက်မယ်နာခြင်းကလည်းနှိမ့်ဆက်မယ်အသေးခြင်းကလည်းနှိမ့်ဆက်မယ်ဒါတင်တော့ကိုပြတဲ့အခါမှာဟိုပင်လေပင်ဆိုတာလည်းပဲအဲ့တဲ့ကိုကြောက်ရွံ့သွားတဲ့ပုံကိုယ်တွေကအာဒီဘက်ကဦးစင်းတို့ပင်လေပင်နဲ့ရောက်သွားပြီဆိုရင်အဲ့ဒီပုံကိုယ်တွေမှာဟိုသေးချေပျက်စီးခြင်းနေနေပဲကျုံရတာဘူးဗျဒါကြောင့်ပင်လေပင်ကအစကနေကြည့်လိုက်ရင်ဟိုအဆုံးကိုမတွေ့ရဘူးအပြာရောင်တန်းနေတာအဲ့ဒါကိုကိုစားပြုတ်သွားမယ်ဆရာတော်ဘုရားကြီးကစဝိုင်းကိုဒေသနာစဝိုင်းဆွဲတဲ့အခါမှာအပြာဝိုင်းကိုအနာကွက်ထားတယ်လို့အမှန်ပဲနော်အဲဒါကြောင့်မလို့ဆရာတော်ဘုရားကြီးကဒီပေးလိုက်တဲ့အယောင်နှိုင်းယောင်နှိုင်းမှာသူ့ရဲ့အဓိပ္ပာယ်လေးတွေကအလုံးပါထားပြီးသားဒါနေ့လေတုန်းကလည်းဦးစင်းတို့ဝိဇာနဲ့တဏှာနဲ့ပတ်သက်လို့ဘာကြောင့်အနီယောင်ရေးရတာလဲဒါလေးတွေဟောပြတာလားနော်ခုလည်းပဲဒီအပြာယောင်ရဲ့သင်္ကေတပေါ့ဆရာတော်ဘုရားကြီးကစဝိုင်းဒေသနာတော်မြတ်ကြီးကိုဆွဲတဲ့အခါမှာပူတော်တဲ့အခါမှာဟဲ့ဒါကတော့သူ့အတိတ်ပဲလေးနဲ့သူရှိတာပါလားဒါလေးလေးပူဇော်ခွင့်ရတယ်နော်ဗုဒ္ဓလူတော်ကြပဲဆရာဘုရားကြီးကဒါပူဇော်ထားတာအမှဟိုဆွဲတဲ့ပကြီးဆရာကတော့ဦးဇင်းတို့ရန်ကုန်မြို့ကဒကာကြီးဥထွန်းရယ်ဆိုတာပကြီးပညာရှင်ကြီးတရားမလို့ဒီစဝိုင်းကြီးဒေသနာတော်ကြီးဆိုတာတို့ရန်ကုန်နဲ့မကင်းဘူးဗျာနော်ဒကာကြီးဥထွန်းရယ်ကျေးဇူးဥထွန်းရယ်ဆိုတာရန်ကုန်ဒကာကြီးတွေနောက်ဒီဒေသနာခွဲလေးတွေပြောင်းလဲလာတာလေရန်ကုန်ဒကာကြီးဥထွန်းရယ်တို့ရဲ့ကျေးဇူးတော်ဘုရားကြီးဗျာဒီတော့ဆရာတော်ဘုရားပြောပြောနေတဲ့စဝိုင်းဒေသနာတော်ကိုဟိုဆာဝယ်လေးတွေနဲ့ရေးထားနေတဲ့ဆိုင်ဒီတော့ဒီလိုသုံးတက်ယာယီပုံမှာဆွဲပြီးတော့ပူဇော်ရင်မကောင်းဘူးလားဘုရားဆိုတော့ဆရာကြီးကဘယ်ရောင်ဘယ်ရောင်ထက်ဘယ်ပုံစံလေးတွေဆွဲဘာတော့ပူဇော်လိုက်ဟာဒီမှာဦးစင်းတို့ဂိုင်းဦးထွန်းရင်တို့ကသူတို့ရဲ့ပကြီးပညာနဲ့ပူဇော်တာနောက်ဆရာတော်ဘုရားကြီးကဒီဓမ္မအတန်တက်တွေအတန်တက်တွေကျတော့ဂိုင်းဦးဥတန်ထိုင်တို့ရဲ့ဂျေစုဥတန်ထိုင်ဆိုတာလေရန်ကုန်မြို့ရဲ့မြို့မြတ်နဲ့ဖုံးပါပဲဟဲ့ဒါကြောင့်မလို့ဦးစင်းတို့ဆရာတော်ဘုရားကြီးရဲ့ဓမ္မအစဉ်တွေဒါလေးတွေကိုပြန်လဲပြီးတော့ထက်ဆင့်ပူဇော်တဲ့ခါကျတော့ပင်မကတော့မိုးကုတ်တို့မန်းလေးတို့ဆိုရင်လည်းတို့ရန်ကုန်ပြည်သက်နဲ့လည်းမကင်းဘူးလို့ဒါမှတ်မယ်နော်ဟဲ့ဒါကြောင့်မလို့ဆရာတော်ဘုရားကြီးရဲ့တရားဓမ္မတွေစူးစီးသိသိဖို့အတွက်အဲ့မှာဥတန်တိုင်းဆိုရီကော်ဒါဆက်ကြီးလှူတာအဆက်ကြီးလှူတဲ့ကအဲ့ခေတ်ကချစ်ကားတစည်းဝယ်စီလို့ရတယ်ဒါပေမဲ့ရှစ်အမြော်မြင်ကြီးတဲ့ခါကျတော့ဆရာတော်ဘုရားကြီးအတန်တွေမတန်းနေကြအောင်လို့ဆိုအဲ့မှာဂွေပေါင်း1000ကျော်ကျောင်းသူဆက်ကြီးနဲ့ဖန်ယူပြီးတော့နောက်ကျမှဦးစင်းတို့ဂျပန်ကပညာရှင်တွေအဲ့ဒါတွေကိုတီးဖြတ်ပြီးတော့မှအတန်ကြီးလင်းပြတ်သားအောင်ခုတော်တော်နာနေရတာเนาะအဲ့ဒါဦးစင်းတို့958ဆိုပြီးတော့ထိုးလိုက်အမှန်တော့1000ကျော်တယ်ဂွေပေါင်း1000ကျော်တာဦးစင်းတို့တိတ်တရနေပြန်လဲပြီးတော့အစည်းစေးရတာဆိုတော့ချိုးရတဲ့အတန်မကြီးတာလည်းရှိတယ်ကြက်တက်စင်ဒါလေးတွေကဖြစ်ပေါ်လာအောင်တမိုင်းလေးတွေထက်စင်ပူဇော်ခွင့်ရတာပေါ့ဗျာเนาะ
အဲဒီဘက်ကဥစဉ်တို့ဆရာတော်ဘုရားကြီးတွေအကုန်ယေရှုတွေပေါ့ဗျာဒါတွေသူတော်ကောင်းဥစဉ်တို့ရှစ်သူတော်ကောင်းကြီးတွေအကုန်ယေရှုတွေအကြောင်းမလို့ထက်ဆင့်တရားဓမ္မတွေပူဇော်ခွင့်ရတယ်အဲပူဇော်ခွင့်ရတဲ့ခါကျတော့ဆဝိုင်းဒေသနာကြီးလိုက်တယ်ဩဒါကအပြာဝိုင်းကိုအနာကွက်ထားတာကသူ့ရဲ့သင်္ကေတကတန်တရာပင်လေပြင်းကိုကိုစားပြုတာပါလားခေဒါလေးတွေလည်းသင်ထောက်ကုန်နေတယ်မသိရဘူးလားဒါကြောင့်တန်တရာဆိုတာကတော့အိုနာတိထက်ကထက်ကဖြစ်နေတာဒီတန်တရာအဲနောက်တစ်ခါသူတော်အောင်ဆုံးတို့တန်တရာရဲ့အဓိပ္ပာယ်ကတော့ခန္ဓာဒီနံပရိပါတိဓာတုအာယနာစအဝစိနဝတ္တမနာတန်တာရောတွေပေါ့စရိခန္ဓာအာယရဏဓာတုမပြတ်ဖြစ်ပေါ်နေတာဒီတန်တရာပြောပါပါလေဟဲ့နောက်တစ်ခါဦးဇင်းတို့တန်တရာနှမျိုးကသူကတိတန်တရာနဲ့ဒုက္ခတိတန်တရာပြောပါလေသူကတိတန်တရာနဲ့ဒုက္ခတိတန်တရာဟဲ့နောက်တစ်ဆက်80သွားလိုက်တဲ့ခါကျောဘဝတန်တရာနဲ့ခန္ဓာတန်တရာပြောပါလေဘဝတန်တရာနဲ့ခန္ဓာတန်တရာဒါနည်းလေကပြီးခဲ့တဲ့တရားလေးလည်းပြန်កောက်ပေါ့ဗျာနော်ဟဲ့တရားလေးလည်းပြန်កောက်ပြီးတော့ခုဦးဇင်းတို့တလုံးတွူလိုက်တော့ဘဝတန်တရာနဲ့ခန္ဓာတန်တရာဘဝတန်တရာကိုမြင်တံဝေကဉာဏ်ရမှာပဲဘဝတန်တရာကိုမြင်ပါရဲ့လေတံဝေကဉာဏ်အဲ့တော့ခန္ဓာတန်တရာကိုမြင်ဝိပဿနာဉာဏ်ဉာဏ်ပဉ္စဉာဏ်နဲ့လေတံဝေကဉာဏ်နဲ့ဝိပဿနာဉာဏ်ပြောပါအောင်ပါရဲ့လေတံဝေကဉာဏ်နဲ့ဝိပဿနာဉာဏ်အဲ့တော့ဘဝတန်တရာဆိုတာဘာကိုပြောတာလဲဆိုရင်အထယ်ကျန်တဲ့ဥနာတိပါရဲ့လေအထယ်ကျန်တဲ့ဥနာတိပြန်ပြောအောင်မယ်ဘဝတန်တရာဆိုတာဟုတ်ဒီဘက်ကခန္ဓာတန်တရာဆိုတာကတော့အထဲမကျန်တဲ့မွေတေခန္ဓာတန်တရာဆိုတာဘာလဲအထဲမကျန်တဲ့မွေတာကဖြစ်တာတေတာကပြတ်တာဟာဖြစ်ပြီးပြတ်လို့ဘာသက်စာဒါဖြစ်ပြတ်ကိုမြင်နေတဲ့အချိန်ကခန္ဓာတန်တရာကိုတွေ့တာပဲเนาะခန္ဓာရှိဖြစ်ပြတ်ကိုဉာဏ်သိမှတ်နဲ့ကြိုက်နေတဲ့အချိန်ကဒါခန္ဓာတန်တရာပဲဒီတော့ဒီခန္ဓာတန်တရာကိုမြင်မှုရာအတွက်ကဟောချင်းကတံဝေကညာကဘဝတန္တရာဘဝတန္တရာဆိုတာအထေကျန်တဲ့ဥနာတိပဲရောက်ဘက်ထဲမှာလူတယောက်ဥယုံကြီးဖြစ်သွားတယ်တဲ့ရွယ်ကျင်းလာတဲ့ခါကျတော့ဟာသူကတော့စွင်နေဖြူးနေတယ်သူကတော့သွားတွေဂျိုးနေတယ်သူကတော့ပီးနေတွေကတွန့်နေတာသူကတော့ဥမင်းမစွင်ဖြစ်နေတာဟာဒါအထေယုံကြီးတွေမတွေ့ရဘူးလားမတွေ့ရဘူးကြည့်ရပဲသူတော်အဲ့ဒါကိုအထေကျန်တဲ့ဥနာတိဒါကိုပြောတာပဲကျေးဇူးတော်ရှင်မဟာကဏ္ဍဆရာတော်ဘုရားကြီးကတံဝေကမပိုင်ရင်တရားမရှာနဲ့ဘာရဲ့လဲတံဝေကမပိုင်ရင်တရားမရှာနဲ့တံဝေကဆိုတာညှိငွေခြင်းတုံလို့ခြင်းထိတ်လန့်ခြင်းကိုယ်ရမှာကြောက်လာတယ်နာရမှာကြောက်လာတယ်တရားမှာကြောက်လာဒီခန္ဓာဝင်ထမ်းမှာကိုကအဲ့ဒါသူ့ရဲ့တဏ္ဍမှာကြောက်လာဩဥခြင်းဒုက္ခနာခြင်းဒုက္ခသိခြင်းဒုက္ခကအင်မတန်မှကြီးမားပါလားဆိုတော့တံဝေကညာရင်ခံပြီးတော့ခန္ဓာပေါ်ညာရအောင်ကြိုးစားရတာကဲကြည့်လိုက်တော့ဦးဇင်းတို့ဗရကဘာမှာဖရားငါသူပွင့်နေသူတော်ကောင်းတို့ဦးဇင်းတို့တွေ့ကြုံရတဲ့ဖရားအဲဒါဗုဒ္ဓဘာသာဖြစ်တော်တဲ့ခုနှစ်နှစ်ဖရားရှိခိုးပေါ့ဗျာဦးဇင်းတို့ယနေ့ကတော့ဒီခုနှစ်ဖရားရှိခိုးတွေအဲငယ်စဉ်မှာဦးဇင်းတို့ဒါလေးတွေကကလေးတွေတော်တော်များများကိုသင်ပေးသလိုကွင်လေးတွေဦးဇင်းတို့ငယ်စဉ်တုန်းကတော့ပြဋ္ဌာန်းကျမ်းစာထဲမှာကိုပါခဲ့တာအဲခုနှစ်နှစ်ဖရားရှိခိုးဆိုတာနော်ဗုဒ္ဓဘာသာဖြစ်တော်စဉ်တွေကိုလောက်ထားတာလေဒီဆရာတော်ဖရားကြီးရဲ့ခုနှစ်နှစ်ဖရားရှိခိုးတွေခုနောက်ပိုင်းခုနောက်ပိုင်းကျတော့ဦးဇင်းတို့ဒါတွေကတော်တော်လေးအားနည်းသွားတာပေါ့ဗျာနော်ငယ်တဲ့မှာဦးဇင်းတို့ရွေမှုနုပြ29ပဲ4မျိုး2မိတ်နှစ်ပြားဟိတ်ကြောင့်ရွှေစိတ်ညင်ညူတန်ဝေပူကာအဲ့ဒါရွှေစိတ်ညင်ညူတန်ဝေပူကာဆိုတော့ဟိုမှာကြည့်လိုက်တော့နမိတ်ရှိပဲနှစ်ပါးတွေ့တာ4ပါး4ပါးကသူအိုသူနာသူသိယဟန်နမိတ်ရှိပဲနှစ်ပါးတယ်အဲ့ဒါနမိတ်ရှိ4ပါးကိုတွေ့ပြီးတဲ့အခါမှာဟောအဲ့ဒါကဘဝတန်တရာပြောပါလေဘဝတန်တရာတရားဥစဉ်ရလောင်းတော့အဲ့ဒီမှာကြည့်လိုက်တော့ဟိုဘုရင်ဖြစ်တော်တဲ့ပြန်လဲပြီးတော့ပူဇော်ကြည့်မယ်ဆိုရင်ဥစဉ်တို့အလောင်းတော်16နှစ်မှာနန်းတက်တယ်29နှစ်တိအသက်ရွယ်ထီအောင်ဥစဉ်တို့နန်းစည်းစိမ်တို့ခံစားတယ်ဓမ္မတုပ္ပသုတ္တမနန်းပြတ်သက်3ဆောင်မှာဟော29လဲရောရွယ်မှုနုပြု29ပဲ4မျိုးနှမိတ်နှစ်ပြားဟိကြောင်းရွှေစိတ်ညင်ညူတန်ဝေပူက29မှာတိုးထွက်တယ်6နှစ်တိဒုက္ခရစီရာကျင့်35နှစ်မှာဘုရားဖြစ်တယ်45ပါးကာလပတ်လုံးတရားရည်အမြိုက်စိတ်ကိုတတ္တဝါတွေကိုတိုက်ရွတော်မူတယ်အဲဒီမှာတတ္တဝါရှိတယ်ဝါသော35မှာ
ပရိနိဗ္ဗာန်စံတော်မူသွားပါတယ်။ဖတ်ကြည့်လိုက်တော့ဥမာကရွမှုမျိုးနဲ့ဆက်ကူကဥမာတောထက်တဲ့ခံပြန်ကြည့်တဲ့အခါကျတော့တံဝေကညာရင်ခံတာပဲ။တံဝေကညာရင်ခံပြီးတော့ခန္ဓာဘောဘာရောက်အောင်ကြိုးစားတာ။ဟောဘဝတန်တရာမှာခန္ဓာတန်တရာတို့ဘာလဲဘဝတန်တရာမှာကဲမေးပါမယ်ဘဝတန်တရာကိုမြင်ဘာညာခန္ဓာတန်တရာကိုမြင်တံဝေကညာရင်ခံခန္ဓာဘောဘာရောက်အောင်မှာအလုံးပြောခန္ဓာဘောဘာရောက်အောင်မှာအဲဒါကြောင့်မလို့ဦးဇင်းတို့ဘဝတန်တရာကိုကြည့်လိုက်တော့ဦးဇင်းတို့ဘုရားလောင်းတော်လေးကြည့်တာပဲဦးဇင်းတို့ငယ်စဉ်ခရေကဖခင်ဖြစ်တဲ့သောရဏမင်းကြီးကပုံနုပြပုံနုယောရဟောတာလေဧကံစင်စေဧတိတ္တရမင်းသားဘုရားဖြစ်မယ်ရှင်ကောနေညတူတယ်ပဲသူကတော့လညိုချောင်းထောင်းတာအဲဒါကျန်တဲ့ကျန်တဲ့ဦးဇင်းတို့ကြည့်လိုက်တော့ကျန်တဲ့ပုံနာတွေကတော့ဘုရားလည်းဖြစ်နိုင်တယ်စကြဝဠာမင်းလည်းဖြစ်နိုင်တယ်အဲ့ဒီအခါကျတော့ဟိုမှာကဖခင်ဖြစ်သူကသူသားတန်ဝေကရပြီးတောထွက်သွားမှဆိုလို့တယ်အဲ့ဒါထားထားလိုက်တာမှာဦးဇင်းတို့ဓမ္မသူပါသူဓမ္မနန်းပြတ်သက်သုံးဆောင်ပြနွေကတစ်မျိုးစောင်းကတစ်မျိုးမိုးကတစ်မျိုးအဲ့ဒါရာသီဥတုမှာကြည့်လိုက်တော့နွေကဆိုရင်လည်းပဲရာသီဥတုရဲ့ဒီအပူဓာတ်တွေကိုခံနိုင်အောင်ပေါ့စောက်ထားတဲ့အစာဦးမိုးကမှာဆိုရင်လည်းမိုးရဲ့တံကိုခံနိုင်အောင်ဟောစောင်းကမှာဆိုရင်လည်းပဲစောင်းနွေရဲ့အေးတံကိုခံနိုင်အောင်စောက်လုပ်ထားတာလေဗျာနော်တကယ်မလို့ဦးဇင်းတို့ဆရာတော်ဗျာအမြဲတမ်းပြောတယ်အစာဦးကောင်းကောင်းလေးနဲ့နေနိုင်ပြီဆိုပြီးတော့ငါလူဖြစ်ပြီလို့မတွက်နိုင်နဲ့ဖေရမပွင့်ခင်ကလေးကဒါလည်းရှိခဲ့ပြီသားဟာစောက်ကောင်းလည်းနေနိုင်ပြီဆိုတော့ငါပြည့်စုံပြီငါတော့အဆင်ပြေပြီအတိုင်းဝန်းလေးပြည့်စုံပြီယာရုလေးပြည့်စုံပြီအာနာလေးပြည့်စုံပြီပါဝါလေးပြည့်စုံပြီအဲ့ဒါအဆင်ပြေပြီဆိုတော့မတွက်လိုက်နဲ့တဲ့ဒါလေးကဖေရမပွင့်ခင်ကလေးကမှတ်ထားရရှိခဲ့တာပဲဟိုမှာဘိသူကပညာကြီးနဲ့စောက်ထားတာနော်အဲ့ဒါဓမ္မသူပါသူဓမ္မဟိုမှာနံပါတ်သက်သုံးဆောင်ဗျာကဲသူတော်အောင်ဦးစင်းတို့ခုသင်ကြည့်လိုက်မှာဗုဒ္ဓဘာသာကျောင်းတော်ကြီးဒီမှာနံပြတ်သက်300တောင်တာလွန်လို့ကဲကြည့်ဆရာတော်ဘုရားကြီးရဲ့ဂုဏ်ကျေးဇူးတွေများဘလောက်မြန်ကြီးမားလိုက်လဲနော်အဲဒါယောဂီတွေဒီမှာအေးအေးချမ်းချမ်းဒါနနိုင်ကဆရာတော်ဘုံသူတို့ရဲ့အဲဒီမှာဆောင်းရှောင်းမှုနဲ့တို့ဘုရားကရဆရာတော်ဘုရားကြီးရဲ့ဘုံရိပ်ကံရိပ်မေတ္တာရိပ်မှာခုလုံပြီးတော့ယောဂီတွေကဲအေးအေးချမ်းချမ်းတရားဓမ္မတွေပူဇော်ခွင့်မရဘူးလားမရပါဘူးခင်ဗျာအဲဒါကြောင့်၅ရက်တိုင်တိုင်ဓမ္မဖြင့်ပူဇော်ခြင်းအမိဒဗုဒ္ဓဓမ္မပူဇာနဲ့ဟဲ့ဒါတရှိဝေယောဥစ္စာတွေဆောင်ရွက်ကြတယ်ပူဇော်ခြင်းမင်္ဂလာဖျာဖျာတဲ့မှာအဲဒီတော့မနေ့ကငါဆိုရင်ဦးဇင်းတို့ဆရာတော်ဘုရားကြီးရဲ့ပွဲတော်ကြီးနှစ်နှစ်ပြည့်ဒိမ့်မတ်ဟဲ့ဒါပူဇော်ခြင်းအမင်္ဂလာဖျာဖျာကြီးတွေသူတော်ကတော့ပူဇော်ခွင့်တွေရကြတော့မယ်ဆရာတော်ဘုရားကြီးရဲ့ဂုဏ်တော်ကျေးဇူးတော်တွေဆရာတော်ဘုရားကြီးရဲ့ဘုန်းကြီးကံရိပ်မေတ္တာရေးမှာခလုံးပြီးတော့ဆရာတော်ဘုရားကြီးဖန်တီးတော်မူသွားတဲ့ဤကျောင်းတော်ကြီးအတွင်းမှာသူတော်ကောင်းတို့တရားရည်အမြိုက်ဆေးကိုအဲဒါကုကုတိုင်းလည်းပဲသူတော်ကတော့တရားဓမ္မတွေနာကြမှတ်သားပူဇော်ခွင့်နေရကြတော့ဟောဆရာတော်ဘုရားကြီးကဂုဏ်ကျေးဇူးတော်ထက်ဆင့်ပူဇော်ခွင့်နေလည်းမရဘူးလားမရပါဘူးခင်ဗျာအဲဒီယောဂီတွေဆိုဦးဇင်းတို့တော်တော်များများအလုံးအတာဝါရင်3လတာကာလပတ်လုံးနော်အဲဒါလည်း5ရက်တန်းနဲ့5ရက်တန်းနဲ့5ရက်တန်းနဲ့15ရက်တိတိမိမိကိုယ်ကိုလည်းကဲ့တင်နေဆရာတော်ဘုရားကြီးရဲ့ဂုဏ်ကျေးဇူးတွေကိုလည်းအဲဒီဘက်ကအောင့်မေတ္တာသတိတရားပြန်ဆရာတော်ဘုရားကြီးရဲ့ဂုဏ်ကျေးဇူးတွေလည်းထက်ဆင့်ပူဇော်ခွင့်နေမရဘူးလားဒါကြောင့်ကတိညွတ်တာကတဝတိကျေးဇူးကြီးမားတဲ့ပုဂ္ဂိုလ်ကိုအကောင်းဆုံးကျေးဇူးဆန္ဒကတော့ဉာဏ်ဓမ္မနဲ့ကျေးဇူးဆက်မယ်။ဘာနဲ့ကျေးဇူးဆက်မှာ?ဉာဏ်ဓမ္မနဲ့ကျေးဇူးဆက်။ခန္ဓာဘောဘာရောက်မှာ?ဉာဏ်ဘော။ဒါကြောင့်ဘုရားရှင်ကိုရောမကြီးကဟိုမှာလိစ္ဆဝင်မင်းသားတွေကိုဟောခဲ့တဲ့ဒုံလဘတရား၅ပါးထဲမှာပြန်ကြည့်လေ။အဲဒါကတိညွတ်တာကတဝတိမိမိကျေးဇူးကြီးမားတဲ့ပုဂ္ဂိုလ်ကိုအကောင်းဆုံးသောဉာဏ်ဓမ္မဖြင့်ကျေးဇူးဆက်ခြင်းဟာလည်းပဲရာခဲခြင်းတစ်မျိုးပဲ။ဒီကနေ့သူတော်ကောင်းတို့ဦးဇင်းတို့ဉာဏ်ဓမ္မဖြင့်ပူဇော်ခွင့်တွေရကြရတယ်။အဲဒါဦးဇင်းတို့ဝိဇ္ဇာနဲ့စရဏတူညီစွာဖြင့်သိတဲ့အတိုင်းကျင့်ပြီးတော့ခန္ဓာပေါ်ဉာဏ်အောင်ကြိုးစားခွင့်တွေရတယ်။ဟောအဲ့ဒါမျိုးတော့ခန္ဓာတန်တရာပြောပါရဲ့လေ။ခန္ဓာတန်တရာ။ဒါကြောင့်ခန္ဓာတန်တရာကိုမြင်မှုရတဲ့ဘဝတန်တရာကိုတံဝေကယူပေါ်ကြည့်ဦးဇင်းတို့ဖရားလောင်းတော်။ဓမ္မတုပသုဒ္ဓမနံပါတ်သက်၃၀မှာထားတယ်။အိုရာဆိုမတွေ့ဘူးတဲ့။နာရာဆိုရင်မင်းကိုမမြင်ဘူးတဲ့။သေးတာကြောက်ဝင်မချဘူးတာလေခဲကြည့်။ဘာကြောင့်လဲဆိုတော့အလောင်းတော်သိတတ်တာဒီရာကြီးကြားရင်တောထွက်တော်မှာဆိုလို့။အဲ့တော့ဖခင်ကြီးကလည်းသူ့ရဲ့သားကိုဖြစ်စေခြင်းတာကစကြဝဠာမင်းဖြစ်စေခြင်းတာ။ဖះဆိုတာ तू စိတ်ဝင်သားဘူး။ဖះဆိုတာ तू စိတ်ဝင်သားဘူး तू ဖြစ်စေခြင်းတာကစကြဝဠာမင်းပဲ။လောကီဥစ္စာစီးစိမ်နေမှာတော့အတလုံးတော့အမမြတ်ဆုံးဆိုတာဟိုစကြဝဠာမင်းတပါပေါ်ပြီဆိုရင်အဲ့ဒီတိုင်းနိုင်ငံမှာကဟဲ့အဲ့ဒါဒီတိုင်းနိုင်ငံကဆရာဝရင်းမင်းက
ဘယ်နိုင်ငံသွားတော့သူ့ကိုအလေကရုပြုရတာဘူးဗျာနော်အဲ့တော့ဒီစကြဝဠာမင်းမဖြစ်စေချင်တယ်ဒါပေမဲ့တရားကြတော့မှနတ်တွေကလောင်းတော့တော်တော်ရန်ချိန်နေမှာပြီဟဲ့ဒီမှာအိမ်မှာကြီးလိုက်တော့သူ့အိုကြီးဖန်သင်းပြရတာစပင်တွေကလည်းဖြူနေတယ်သွားတွေကလည်းကြိုပင်းနေရတွန့်နေတာအဲ့တော့ဦးမင်းမဆွမ်းပြသူ့အိတွေ့တဲ့ခါကျဟာမေးတာပဲမမြင်ဘူးတော့ဟာအရှင်အဲ့ဒါပါလေဟောကုတော့အဲ့ဒါသူ့အိုလို့ခေါ်တယ်ငါရောအိုရမဟာကုတော့ရဲ့ခန္ဓာရှိမှတော့အိုရမှာပေါ့ခန္ဓာရှိမှတော့ဘာရဲ့လဲအိုရမှာပါအဲ့ဒါရှစ်ဆော်တော့ဟိုမှာအနာကြီးသွားတွေ့တာတောင်းဝေးကိုလက်ကဆွဲပြီးတော့ဟိုမှာခန္ဓာကိုယ်ရဖူးရောင်မှုရောင်သွားတွေ့တာဟဲ့အဲ့ဒါသွားတွေ့တယ်ဟဲ့အဲ့ဒါဘာကြီးလဲအနာလို့ခေါ်တယ်ငါရောငါရောလုံမင်းနဲ့ကုတော့၄နာရီခွဲပြီးမြန်မြန်သွားကြသူဆရာတော်ပြောတယ်ဦးဇင်းတို့ဆရာတော်မျက်နှာပြောတယ်မင်းတို့တိဝိသဆက်လန်းကိုအရှိအီးမဆွဲနဲ့သဘောပေါအောင်မပြောအဲ့ဒါသူယောဂီတွေအလုံးတိဝိသမို့လားနမိတ်ကြီးပဲနှစ်ပါးမိပါဘုရားပြောနမိတ်ကြီးပဲနှစ်ပါးမိပါဘုရားကဲသူ့အိုကြီးကိုမြင်တော့ရှာလာကြောက်သွားတာလားကြောက်ပါဘူးအလုံးပြောသူ့အိုကြီးကိုမြင်တော့ကြောက်ပါဘူးသူနာကြီးကိုမြင်တော့လဲကြောက်ပါဘူးယဟန်ကိုတွေ့တော့လဲကြောက်ပါဘူးဘီယောမဘုန်းကြီးတို့ကတန်ခါးတွေအများကြီးပင့်ထားတာနော်။မကြောက်တယ်မလုံးနဲ့လေမျိုး။မအရှင်ကပါပါမသွားနဲ့လေ။မသူ့တို့ကြီးကိုတွေ့တော့လေဘာဖြစ်သွားလဲ။ဝေရမာနာရမာတေရမာမိုးဘလုံးငါကဆိုလေ။ဆိုတိုင်းမရဝကြရာအနတ္တခန္ဓာကိုပိဏတုံမှာနော်။မနာဘလုံးငါကဆိုလေ။ဆိုတိုင်းမရနာကြရာအနတ္တခန္ဓာကိုမတိပါလုံးငါဆိုလဲဆိုတိုင်းမရသေးကြရာအနတ္တခန္ဓာကိုမိုးနဲ့မနာနဲ့မသိနဲ့ပြောလို့ရရဲ့လားမရပါဘူးဟဲ့အဲ့ဒါမြင်ပြီးတဲ့အခါမှာဟိုအဲ့ဒီမှာသူတော်ကအိုခြင်းတရားနာခြင်းတရားသိခြင်းတရားဒါကိုကြည့်ပြီးတော့ဟဲ့အဲ့ဒါညင်းငွေခြင်းတုံလုံးခြင်းထိတ်လန့်ခြင်းအိုရမှာကြောက်တော်တာတေရမှာကြောက်တော်တာဟဲ့အဲ့ဒါရှစ်ဆက်တော်တော်ဟိုမှာရဟန်းတော်ကိုတွေ့လို့အော်ငြင်းချမ်းလိုက်တာအေးချမ်းလိုက်တာငြင်းချမ်းခြင်းဓမ္မအင်းရလိုက်တာဆိုတော့ဟောဒီရန်တော်ကိုကြည့်အဲ့ဒီမှာပဲကြည့်ပြီးတော့အော်ငါလည်းပဲဤကဲ့သို့အမှန်တရားကိုရှာမယ်ဒီနေရာမှာဦးဇင်းတို့နောက်တိုင်းပညာရှင်တွေကဒါလေးမေးတယ်ဦးဇင်းတို့ဒီဘုဒ္ဓဘာသာဖြစ်တော်တဲ့ကိုပူတော်ကြည့်တဲ့အခါမှာမဟာသက္ကရတရားသုံးခုနဲ့ကဆုံလာပြီးနေမှာဖရာပွင့်တော်မူကြတယ်ဖရာရတနာဖရာဖြစ်တယ်ဆိုတာတရားကြောင့်ဖြစ်လာလို့မို့ဓမ္မတရဏံကစ္ဆာမိကဟဲ့ဒါလည်းပဲပါတော့ဒွေဝါစိကတရဏဂုံပေါ့ဗျာဦးဇင်းတို့ဒီတဖုဒ္ဒနဲ့ပန္လိကရွှေတဂုံဖရာကိုစံတော်ပြင့်ခဲ့တဲ့ညီနောင်နှစ်ယောက်ဟာသူတို့ရခဲ့တဲ့တရဏဂုံဟာဒွေဝါစိကတရဏဂုံပေါ့ဗုဒ္ဓံတရဏံကစ္ဆာမိဓမ္မံတရဏံကစ္ဆာမိဟဲ့တော့ဒွေဝါစိကတရဏဂုံတဲ့တရုံနှစ်ပါးပေါ့အဲ့တော့ပြင့်ပြီးတော့မဟာတက္ကရတရားတော်နဲ့ဝါဆိုလာပြီးနေကြမှာပိဿဝဲ၅ခုအကြောင်းပြပြီးတော့တန်ဃာယရဏပေါ်ထွန်းခဲ့တယ်ဒါဆိုရင်ဖရာတော်မပွင့်သေးဘူးဒီကတန်ဃာဘယ်ကနေမျက်စိလဲပြီးဘယ်နေဘလို့ရောက်လာတာလဲဒါမေးပြသူတို့ကမေးတာနော်အဲဒါကတော့တန်ဃာအစ်တော်မူနတ်တို့ဖန်ဆင်းတဲ့နေမိတရုပ်ဘွားတော်တန်ဃာအစ်တော်မူဘူးနော်နတ်တရံနဲ့ဖန်ဆင်းပေးလိုက်တဲ့နေမိတရုပ်ဘွားတော်အဲ့တော့နေမိတရုပ်ဘွားတော်အဲ့ဒါဖြစ်ပါတယ်သူ့ကိုသူနာသူသည်ယဟန်ယဟန်ကဘာကြောင့်ဖရာမပွင့်ငင်ပေါ်ရတာလဲဆိုရင်ဒါနတ်တို့ဖန်ဆင်းတဲ့နေမိတရုပ်ဘွားတော်ပဲအဲ့မှကြည့်လိုက်တော့မှနင်းတို့ရန်တော်ကိုတွေ့ပြီးတော့အဲ့မှစိတ်ဆင်းမှာအဲ့ဒါနမိတ်ကြီးလေးပါးကိုတွေ့ပေါ်ဗျာငါလည်းပဲအမှန်တရားကိုရှာထွက်မယ်။အိုရာရှိတယ်လို့မအိုရာလည်းရှိနိုင်တယ်။နာရာရှိတယ်လို့မနာရာလည်းရှိနိုင်တယ်။တေရာရှိတယ်လို့မတေရာလည်းရှိနိုင်တယ်။ကိုယ်လည်းပဲတော်တော်တရားဓမ္မလေးထိုင်တော့ဩဒုက္ခရှိတယ်လို့ဒုက္ခလည်းရှိနိုင်တာပါလား။အဲ့တော့ဒီကဆင်းရဲခြင်းရှိတယ်လို့ချမ်းသာခြင်းလည်းရှိမှာဒါချမ်းသာခြင်းကိုရှာနေရတာပဲဗျာနော်။ကဲကြည့်လိုက်တော့ဦးဇင်းတို့အဲ့ဒီမှာအမှန်တရားကိုရှာထွက်မယ်ဆိုပြီးတော့စိတ်စင်မှာဖြစ်တဲ့အခါကျတော့ဥမာနိုင်ရင်ပင်ကလည်းအဆောင်ချက်တွေကလည်းများလိုက်တာအကုန်လုံးကလုပ်တာတော့ဟဲ့တော့ဦးဇင်းတို့ဆုံးဖြတ်ချက်ကလည်းချပြီးသွားပြီတော်ထွက်ဖို့ရအတွက်နော်အဲ့မှာဖခင်ကြီးကသူ့ရဲ့သားတော်မျက်နာမရှင်မပြဖြစ်နေတဲ့အခါကျတော့ဘာလုပ်လဲဆိုတော့တိုင်းနိုင်ငံမှာချောပေလှပေဆိုတဲ့အမျိုးသမီးတွေအားလုံးကိုစုစုပြီးတော့ကအဲ့မှာမျိုးသမီးတီဝိုင်းဆိုအကတိမုတ်တင်နဲ့ဖြိုးပြီးပေးတယ်အဲ့ဒါဆိုကဒီမုတ်တွေနဲ့ဖြော်ပြပေးပေမဲ့လေဦးဇင်းတို့အလောင်းတော်ရဲ့ဆုံးဖြတ်ချက်ကအာကမတရာနဲ့ဘယ်သူဖြတ်လို့မှမပြတ်တော့ဘူးတောထွက်မယ်လို့စိတ်ဆုံးဖြတ်ထားတာဘူးဗျာအိနိုင်ရဲ့မြန်မာမနေတော့ဘူးเนาะအဲ့တော့ရှိတဲ့အခါကျဟိုးဆိုကဒီမုတ်တွေနဲ့အတန်တွေကဘလောက်ပဲတာယာနာပြောပဲဖြစ်ပေတယ်အလောင်းတော်ရဲ့နှလုံးသားကိုစုပ်ကိုင်နိုင်တော့မရှိဘူးဖခင်အလောင်းတော်ကပဲအရာအလုံးကိုလွှမ်းမိုးထားတာဘယ်အရာကမှဦးဇင်းတို့ရဲ့ဖခင်အလောင်းတော်ကြီးကို
မလွမ်းမှုနိုင်ဘူးငါဗျာအယုံကမ္မုန်တရားတွေကအလုံးမလွမ်းတော့ရမတုဘတုဒ္ဓမနံပြတ်သက်၃ဆောင်ကလည်းပဲဆွဲဆောင်နိုင်စွာမရှိကြတော့တော့ရှော့တွေကအမှန်တရားကိုရှာထွက်တော့မှာဘူးဗျာနော်အဲ့မှာပဲဦးစင်းတို့ဟာကဆူတိမုံနေတဲ့ပုံကိုယ်တွေအလုံးကဆိုရင်လည်းအဲ့ချိန်မှာဦးစင်းတို့လောင်းတော့ခဏလေးမှုကနေဖြစ်သွားတာအဲ့မှာထိုင်နေတဲ့ဆန်ဆန်မိကနေဖြစ်သွားတဲ့အချိန်မှာဘိနာကဟိုကဆူနေတဲ့ပုဂ္ဂိုလ်တွေကလည်းဟောအဲ့မှာတို့တိတ်တထမင်းသားတော့နားတော်ပြီတို့လည်းခဏနားအောင်ပါပဲသူတို့နားလိုက်တာအကုန်လုံးအိပ်ပျော်ကုန်တာသူတို့နားတာနော်ဟာအဲ့ဒါသူတို့နားလိုက်တာအကုန်လုံးအိပ်ပျော်သွားတာပေါ့ဗျာနော်အိပ်ပျော်သွားတဲ့အခါအဲ့ဒီချိန်မှာချင်းအာကာရပို့တွေ့ရတယ်ချိုးကဟောက်လို့ချိုးကညီးလို့ဟာအဲ့ဒါတချို့ကအန်လင်မြန်းချိတ်လို့မှန်လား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 နော်ဟာချိုးကမျိုးလုံးကြီးတွေမြန်တချို့ဆိုရင်ရှိတာပဲချိုးပြူဟာဟဲ့အဲ့ဒါပြူလို့ချို့ကရောင်ရမ်းလို့အဲ့ဒါဖြစ်တယ်အဲ့ဒါတော့တွေ့ဟာချို့ကတည်ရည်တွေမှကြာလို့အစောကလှပစွာလိမ့်ချေထားတဲ့အလှတရားတွေပဲမလဲတမင်မျိုးလုံးကော့မြက်ခုံးနဲ့ဖုတေရုပ်ကြွရှုတိုင်းလှလေတရွေ့ရွေ့ပြတ်သူ့လုတ်ရက်ကရုပ်ဖဲရုပ်မှလုံးနေစာစိုးတော်တွေရေးထားတာဟုတ်နော်အဲ့ဒါတရွေ့ရွေ့ပြတ်နေတယ်ကြည်စမ်းအစောတုန်းကတော့လိမ့်ချေတားထားလိုက်တာသူတော်ကောင်းတွေตาถ่าไล่ตามาอุบกะอิสิตริโหนอตุริโหตัดลาๆๆอะฮะฉิไล่တော့ปิ้นสินถ่าไล่ตาปิ้นสินถ่าไล่ตาเอ้อละบลาบไปปิ้นสินถ่าไปตรองเนอะไอ้มาแกไอ้เปียวเนี่ยคาจะตุ้ยะตบาวะเตียปอลาบีลิเตยอมลุซินโนชิปัญญาชินเมียสักเกดาบาอโยดิโกทองงาติอจ่อปลายใหม่ฉีအတန်နီနီမုံချတာအပြင်းငါအေးပါဒါညာဘွဲတွေမှာဟောတာခုကကြော်ညာအမျောသွားလိမ့်မယ်ကဲဟုတ်ပြီနော်အဲ့ဒါရိုးတွေကိုထောင်ငါတိအကျော်ပြန်ပြန်ချီတယ်တဲ့ဖိနအတန်နီနီမုံချတာအပြင်းကအေးတူရေပါးတွေကဖုံးအောင်ထားတာအဲ့မှာကြည့်လိုက်တော့ဘယ်မလဲလာတဲ့ဩကြည်စမ်းအိုရင်တရားနာကျင်တရားသိရင်တရားနှိမ့်ဆက်နေတဲ့ခန္ဓာကိုယ်အဲ့ဒီမှာပဲလောင်းတော့ဆုံးပဲချက်မြင်မြင်စွန်စံဆက်ပြီးတော့ကဲ9နိုင်မတင်ပြီတိုးထွက်ကြလို့လာလာလာနော်အဲ့ဒီမှာပဲတိုးတော့တော့6နှစ်တိတိဒုက္ခရစရိယာကျင့်ရတယ်ဝိဘတ်တော်တွေဝိဘတ်တော်တွေနော်အဲ့ဒါရှိတဲ့အခါကျတော့တို့ဥစမ35နှစ်တက်တော့35နှစ်ပြည့်တဲ့အခါမှာဘာလို့တော့တွေ့ဆိုခန္ဓာတန်တရာဒါကိုပြောချင်တာဘာရဲ့လဲတော်တော်ခဲ့တော့ကဘဝတန်တရာပြောပါလေဘဝတန်တရာအဲ့ဒါဖျားဖြစ်ဖို့ရတဲ့ဘာလို့တွေ့လဲခန္ဓာတန်တရာပြောပါလေခန္ဓာတန်တရာအဲခန္ဓာတန်တရာဆိုအထဲမကျန်လေမွေးတည်မွေးတာကဖြစ်တာပြတ်တာကတည်ဖြစ်ပြီးပြတ်လို့ဘာသစ္စာသိတဲ့ဉာဏ်ကတည်တော့မဲ့ကိလေသာတွေကသမုဒိယတို့ရေချုပ်ရသိညာညင်ညာကသစ္စာဘယ်နှချက်အဲဘုရားရှင်ကိုတော်မကြီးလက်ခန္ဓာပေါ်ပါရောက်ဘယ်တဲ့ကြောင့်တရားအစနေတုန်းကပြောခဲ့လေသူတော်ကောင်းတို့ဥစဉ်တို့ကဘယ်ဘာသာဝင်ဘုရားဘာသာဝင်ဆိုတဲ့ဖွဲ့သီးတရားဘယ်သူအမိပြုပြီးဖြစ်ပေါ်လာတာအဲသူတော်ကောင်းတို့အမိပြုတဲ့ဘုရားဘာတိပွင့်တာအဲဒါကိုပြောချင်တာနော်တရားရဲ့ဆက်ဆက်မှုလေးနော်အဲဒါသစ္စာသိမြင်ဘုရားရှင်ကိုတော်မကြီးဘုရားရှင်ကိုတော်မကြီးဟဲ့ဒါပဲခန္ဓာတန်ត្រာကိုတွေးလိုက်တာခန္ဓာတန်ត្រာသစ္စာနဲ့ပြောတော့ဘာသစ္စာလဲဒုက္ခသစ္စာပြောပါရဲ့လေဒုက္ခဖြစ်ပြတမယသင်္ခါရဒုက္ခသစ္စာမဖြစ်ပြမှုတွင်ငါကောင်းတင်ခင်မင်းတမှုရိယမယုံနံအလုံးဖြစ်ပြတုံချုပ်ဆုံးနိဗ္ဗာန်မချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်တည်မြဲမှုမှသစ္စာဘယ်နှချက်လက်ရှိခန္ဓာပါသစ္စာသိတဲ့ဉာဏ်ကသိတော့မဲ့ကိလေသာတွေကသမုဒိယတို့ချုပ်ရသိညာညေရာကဟဲ့သစ္စာရှိတာဘယ်နှပါစဝိုင်းထဲမှာဘယ်နှပါတွေနှစ်ပါးကဘယ်ကြွသွားမလိုက်ရှာမှာနော်ဒီကဏ္ဍနှစ်ပါးတာတောထွက်သွားတာနှစ်ပါးပြောင်းနေတာနော်ကဲကြည့်လိုက်တော့သူတော်တို့ဟိုမှာကစဝိုင်းနဲ့မှာတာနှစ်ပါးတည်းပဲရေးထားတာနော်ဟဲ့ဒီမှာကြည့်လိုက်တော့ဦးဇင်းတို့ဘုရားရှင်ကိုတော်မြတ်ကြီးတစ္ဆာတိမေဘုရားရှင်
ကဲသစ္စာတိတော့ဘုရားရှင်ကိုယ်တော်မကြီးကမာတကရတရားသုံးခုနဲ့ဝါဒုလာဘိနေမှာပင်စဝကင်ငါ့ကိုပထမဆုံးဘုန်းတော်ရဲ့ရှင်တို့ကမြေကြားတဲ့တရားကလည်းဘာတရားလဲဘုရားအလုံးပြောဘာတရားလဲဘုရားဟဲ့ဒါကြောင့်တတော်တို့ကဘယ်ဘာသာဝင်ဘုရားဘုရားဆိုတာကဖေယဘာသာဆိုတာကစကားဝင်းဆိုတာကနားထောင်တာ ဘုရားဘာသာဝင်ဆိုတာဘုသူကနားထောင်ဖေယစကားနားထောင်ဟာဘုရားစကားနားထောင်တဲ့ပုဂ္ဂိုလ်ဘယ်ဘာသာဝင်ဘုရားမြတ်ရှင်ကိုယ်တော်မကြီးကရှင်တို့ကပြောရင်လည်းဘာတရားပြောမှာသစ္စာတရားစကားနဲ့ပြောတော့ဘာစကားတယ်လဲသစ္စာစကားပြောပါလေသစ္စာစကားဒါတော့လောကနေနေပြောရင်သစ္စာစကားပေါ့ဗျာဘုရားမလို့ပူဇော်တဲ့ခါကျတော့သစ္စာတရားပေါ့ဘုရားရှင်ကိုယ်တော်မကြီးကသစ္စာတရားဟောပြီသူတော်ကောင်းတို့ဥစဉ်တို့ကိုဘုရား
nyan no li di pan phya shin ku ro ma yu tong ga ba ta ni ya sin nyan ka ma tan twa yin ne ha da tong yi ya chi lai do ho ma chao kan ma yi ga ho ma cha ma lu pon tan yi chi lai de kha ja min tan chao phwe paw bya no lan chi lai de kha ja lo ho ma yan no li ga buddha ko shao de shin mya ti bi do do a shin mya yo ti bi do yo ti yo lan chi lai de kha ma di tong aung myan cha twa yin ma twe win de ya be phya te ji pye si chin ni ga ကျောင်းမှာပါဘုရားဆိုတော့အဲ့မှာဘုရားကဗာမိတ်လေဆိုရင်ချက်သားကြီးတဲ့အဲ့ဒီတောင်အောက်ကိုပြုတ်ကြရင်တဘောပဲတေးရမယ်ကွယ်။ငါဘုရားရှင်ကိုရောမကြီးရောသင်ချက်သားတို့ရောဘောကတန်တရာမှာသစ္စာမသိကြလို့အကျဉ်းချင်းတေးခဲ့တဲ့ဘဝတွေကများခဲ့ပါပြီ။တရားသူတော်အောင်လို့ဆိုလို့တန်တရာလေရတယ်ဆိုတာဘာမသိလို့။သစ္စာမသိလို့ပါ။အကျဉ်းချင်းအသေးချင်းထက်ခဲ့တာဘာမသိလို့လဲ။သစ္စာမသိလို့။ဒါကြောင့်ဘုရား
เฮ้ยได้จังพิจารณ์กูรู้ไหมจีปัตมาต้องพิจารณาเองเอากูเข้าใจเลยเดียกันเลยตามมันเดียละเดสซาเดียละเฮ้ยเดสซาเดียเข้าใจมาแล้วตีเบสไซปัวเยอะไปเลยตีเบสไซปัวตีอะไรมาก็บาดเดสซาเบียมาก็สายมาก็ปัวมียามาก็เฮ้ยเราพูดอะไรพิจารณ์กูรู้ไหมจีปัตมาต้องพูดอะไรชินอมียาโนดูกาเข้าใจหรอดูการเดสเอาอย่างหัว เฮ้ยเราที่ดูกันเป็นกันแล้วเลือดเดียกันกูยังชาบีรอตมุรียาเดสซาจังหัวเนี่ยเฮ้ยเราที่ตมุรียาดีกับปูลามุรียามีอะไรด้าเนี่ยเอี่ยมชีดอกระสุนนี่เราเดสซาเนี่ยเป็นจังหัวบีร่าเฮ้ยเราเนี่ยเป็นจังหัวบีร่าขนาดเดียวที่เนี่ยเป็นกูตัวเจนเลยด้าแล้วเนี่ยเจนเนี่ยเป็นลูกตัวยามเลยสุดดาวน์เลยมีตัวยามเลยพยายามกันมีองค์พ่อปูบิลุยามเลยห้ามพยายามกูเลยสุดดาวน์เลยมีพยายามกันองค์พ่อปูบิลุเลยมีกูเรียนเชื่อมากูเรียนยามเลยเมื่อกันเดส
န်တီးပြီဝါဒူလာပြီနေမှာနော်အဲ့ဒါရှင်ကောနေညာဓမ္မအသုံးမှာတောတာမင်းနေတော့ဟောဝါဒူလာပြီကျော်တရ၂ရ၃ရ၄ရရှင်ဝတ်ပါရှင်ပတိယရှင်မာနရှင်သတိအဲ့ဒါ၄ပါးလုံးတောတာမင်းနေဖြစ်ကုန်တော့ဟောဝါဒူလာပြီကျော်၅ရနေကျော်အနတ္တလက္ခဏာတော်တော်ကြီးနာပြီးတော့ယန္နာ၅ပါးထက်ဆင့်ပေါ်ထွန်းတာဘူးဗျာဒါဘုရားတမန်ကြောင်းတွေကပူဇော်ရမယ်ကြီးညိုလို့ကိုမဆုံးနိုင်ဘူးပေါ့ဗျာသူတို့ကောင်းလို့เนาะအဲ့တော့ကြည့်တော့ဦးမှာဒီကဒီနေရာမပိုင်ကဘုရားသည်သစ္စာတိမြင်ဘုရားရှင်သစ္စာတိမြင်ဘုရားရှင်ကိုရောမြကြီးရဲ့ရှင်တို့တော်ကအဲ့ဒီနေ့တရက်တမနာမို့45ဝါကာလပတ်လုံးဘုရားဟောကြားတော်မူခဲ့တဲ့တရားတွေကလည်းသစ္စာဝိနိမုတ်တော်ဓမ္မောနာမနတိသစ္စာမှလွတ်တဲ့တရားမြည်သည်မရှိပါဘူးတရားဒုက္ခသစ္စာကိုယင်သိအောင်ဟောပေးတယ်ဒီဒုက္ခဘယ်ကလာလဲတမှုရိယသစ္စာကလာတာတရားတန်တရာမှာကျင်လျရတယ်ဆိုတာကဒုက္ခနဲ့လားဒုက္ခနဲ့လားเอวามิตัตตาเกวลันตาทุกขขันธัตตาตมุริยอหติเอ้อดิทุกขสุยีကိုဘယ်သူကပေးလိုက်တာလဲဆိုရင်ตมุริยကပေးလိုက်တာပဲเอ้อดิตมุริยသစ္စာပွားခဲ့လို့ဒုက္ခသစ္စာရတာเอ้อดิทุกขဘယ်ကလာလဲตมุริยသစ္စာကလာတာဒါကြောင့်ဘုရားကဒုက္ခသစ္စာဒုက္ခရဲ့သဘောတရားတွေကိုပြောပေးလိုက်တော့ဟောလက်တဲ့တရားခံမှာရှားပေးတယ်ရှားပေးတာကိုဒါကြောင့်တန်တရာလေဘုံကိုပေါ်လွင်စေရင်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကပရိစ္ဆာသမှုပဲစဝိုင်းဒေသနာတော်မှာတစ္ဆာဘယ်နှပါပဲပြတာနှပါပြောဘယ်နှပါလဲလဲအဲ့တော့ဖြစ်စဉ်တစ္ဆာတဲ့ပြောပါလေဖြစ်စဉ်တစ္ဆာမဂ္ဂနဲ့និရောဓကြတော့ကျင့်စဉ်တစ္ဆာပြောပါလေကျင့်စဉ်တစ္ဆာအဲ့ဒါဒီတရားနှစ်ပါးကသူတော်ကောင်းတို့ဦးစဉ်တို့အိမ်မက်တော်မမက်ခဲ့ဘူးတဲ့ကဲကြည့်မဂ္ဂနဲ့និရောဓတန်ត្រာဆက်ဆက်မှာနော်
Hei, nak lom nara mak kengai le, di ni kebeli muari mak udah kahin ya, ni dora, jauh baik le. Tiang tu saka hodin mak benda ba. Ti be sai kuah, jauh baik le. Pisang apa benda ba? Panen ba? Tukan ni temuria, jauh baik le. Cincin apa? Makan ni ni dora. Maka desa pemiyama nirona desa sayame. Tiba ti pe sai kwa desa alung benapa? Kelasi yang ni dah badesa. Perisa dombelu ya cila mesoh nego mam siula kanawa benapa? Sulai bau wenye nayo talayerena pada wiren. Cang dia la cu dia la. Adi malah besu bamala. Yara kena mau ujian le, mana ujian le, mesti ujian le. Ha, ujian naya dia dah cina dah lah, senyap dah lah, senyap dah kan? Dok, mana kan? Kena ika badesa. Alulu yang kena lah, cang dia cang lah. Tersadi kelula, mesti kelula, mesti dah kan? Kena lune cingun dah kan? Hui dah besi ya? Hei, gua deh malah. Curia la, cang dia la. Berunga cingung era. Pada sabwa, temuria ga siye cia. Tesa ga, temuria ga, tesa ga. Niapa bilai do? Siye cia, am. Temuria tesa sabwa yang pada saya. Halasi doka umat ini cahala nida dala. Nabiya ayong kamu dia di nida daga. Maya minau sualan naga, yang le aduk daga, hei kuade ma, curi ala cang dia ala, ati malah besok malah, pada sabwa, kemudian ati sabwa yang pada saya, cang dia ala curi ala, ati malah naga malah, sadi unade lubila, hei kuade ma, ha di luar betan drama cinle gede buari nela miai la, kemudian ati sabwa lai. Dukha tisa ya, tamuriya tisa pwa lai, siye chong pwa lai, siye chu ya, mula nephya tisa na, mula nephya ni tisa na kupo bia, no? Hera mula nephya parho, tamuriya tisa pwa ra, dukha tisa ya, tayong di tisa na pa guro, yuk tisa na pa lu le khore. Bayang temuria ni doka doka ni temuria tandera aku lese dado ayudesan apa? Maga ni nirajur amyatesan apa? Ayudesan ni, pisen desan ni, jensen desa. Hei nada kadrono wuda desalu le korenno wuda dera wulle jangu biara. Wulle jangu di temuria balu doka jaro ho wulle jang desa. Maga ni nirajur wibya jang desa. Adalah guru, wada desa ne, wiwada desa, baiklah. Hei, dah jom mulu serobai dia narak sama, dalih di paris. So iya, kemudian ada wada desa ne, ban ne, bawat nandra malai ni ada babia, dalih di no. Hei, dah jom tu orang dalih le dua mana. Oh, kemudian ada yuk desa ne, ban ne, kemudian ada tuan ni ada. Kau di serobai dia narak sama, oh, dapat babio dalih. Oh, kulo. Uzinu di mana hobi deh sulale serobai dia gua narak sama tauban pih ah dengan ini ni mah biran oh oh wudah desa dah biar apa lah hei dah ada wudah desa oh di desa ni bawa biar apa lah oh ayuh desa sulah dah biar apa lah dah lihat di kuiya mana wudah desa ni wudah desa wille ciao ni wibya ciao dah yang temuria walu doka biayara. Tapi yang tanda leher desa, kerana miba umen, tuhkanen lah, tuhkanen lah. Tanda lebong ulle tiam, tanda lecin ciang dia ulle tiam, temuria desa. Tanda rui cuya ulle tiam, nirora desa. Tanda rui cuya cing ulle tiam, maga desa, desa benece. Alon desa benece lele. Ti be sai kwa pibya dhamya tenkara dhokha desa ma
ပြေပြမှုတွင်ငါကောင်းတဲ့ခင်မင်းသမှုရမယ်ယုံနာအလုံးပြေပြတော့ချုပ်ဆုံးနိဗ္ဗာန်မယ်ချုပ်ဆုံးမှုတွင်ညာတဝင်းတိမြမဟုမယ်တသဗ္ဗနေချဟောပြောတော့တာငါတို့ဘာကြောင့်မှာပုဂ္ဂိုလ်တော်ကလေးလူကြီးအသက်လေးပြန် ဘယ်လိုပင်သမှုတိနေပဲကအမိနာမတွေတက်ပင်တညာတော်လေဟောပရမတ်နေပဲကကြီးလိုက်တော့ဘာသစ္စာတွေးရအားလုံးပြောဘာသစ္စာလဲဒုက္ခပြတ္တာလဲဒုက္ခဖြစ်ပြီးပြလို့ဘာသစ္စာဒုက္ခသစ္စာဟူသူတော်ကောင်းလောကကယူထားတာကဟာငါဒီနေ့စားမကောင်းဘူးဒုက္ခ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 အဲ့တော့ဒီနေ့ခန္ဓာကိုယ်ကနားလိုက်တာဒုက္ခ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  အဲ့တော့ဒီနေ့သားတွေသမီးတွေเนี่ยပြောရဆိုရတာအစင်မပြေးလိုက်တာလုံးလေကူကြီးပြုံလေဒုက္ခဒုက္ခနော်အဲ့တော့ဒီနေ့ရောင်းရွက်ဝယ်တာတွေကအစင်မပြေးလိုက်တာဒုက္ခဒုက္ခဟာဒီနေ့ဘာလုပ်လို့အစင်မပြေးပါလားမဟန်ဟန်ကိုကြနေအဲ့ဒါပရိယေဒုက္ခလောက်နေချင်းကုန်တာဘူးဗျာနော်ဟာသူတော်တို့ဈေးရောက်မကောင်းဘူးဈေးရောက်ကောင်းရင်အစင်ပြေးသွားမှာပဲဘိုင်းနာတွေရော့ဈေးတော့ပြောက် ကောင်းကြိုက်တယ်ရော့ဆေးတော့ပြောက်အဲ့ဒါပရိယေဒုက္ခအဲ့ဒါကျွန်တော်တို့ကျင်လိုက်တာဟောအဲ့ဒါစီလင်ပြောက်ပရိယေဒုက္ခတဲ့ဒီနေရာမှာသူတော်ကောင်းတို့စဉ်တော့နိဗ္ဗာန်ကိုပို့ဆောင်ပေးမဲ့ဒုက္ခတိရမဲ့ဒုက္ခမျိုးအဲ့ဒီဒုက္ခလောက်နေလမ်းဆုံးမရဘူးเนาะအဲ့ဒါကကျွန်တော်ပရိယေဒုက္ခအဲ့ဒီနေရာမှာသူတော်ကောင်းတို့သိရမှာမုတ်ချဒုက္ခဆိုတာဖြစ်ပြဒုက္ခကိုပြောတာပြ
ဖြစ်ပြီးပြလို့ပါသစ္စာဟုတ်ပါဘူးဗျာဖြစ်တာလေဒုက္ခပြတ်တာလေဟူဘောလာတဲ့ဓမ္မလေးတွေကမြဲတာတွေ့ရမှာလားမမြဲတာတွေ့ရမှာလားမြဲတာတွေ့ရမှာလားမဲချမ်းတာတွေ့ရမှာလားဆင်းရဲတာတွေ့ရမှာလားဟုတ်ပါဘူးဗျာဟဲ့အနေစာဒုက္ခအနလက္ခဏာ၄ပါးဟုတ်ပါဘူးဗျာ မဲလက္ခဏာ၄သုံးပါးဆိုတာတကယ်တော့အနေစာဆိုတာလည်းဖြစ်ပျက်ကိုပြောတာပါပဲအနတ္တဆိုတာလည်းဖြစ်ပျက်ကိုပြောတာပါပဲအေးဖြစ်ပျက်ဆိုတာကိုအဲ့ဒါကိုမွေးတေကိုခန္ဓာတန္တရာပြောပါလေခန္ဓာတန္တရာဟိုတန္တရာနဲ့ပြောမယ်ဆိုရင်ခန္ဓာတန္တရာပေါ့ဗျာနော်သစ္စာနဲ့ပြောတော့ဒုက္ခသစ္စာလက္ခဏာ၄သုံးပါးနဲ့ပြောတော့အနေစာဒုက္ခအနတ္တဟိုလက္ခဏာ၄သုံးပါးကတရားဒုက္ခသစ္စာကတရား ဟဲ့ဒီဘက်ကဘဝခန္ဓာတန္တရာတရားသွားမြူနေနော်ခန္ဓာတန္တရာဆိုတာလည်းဖြစ်ပျက်ကိုပြောတာပဲအနိစ္စဒုက္ခအနတ္တလက္ခဏာ၄သုံးပါးဆိုတာလည်းဖြစ်ပျက်ကိုပြောတာပဲဒုက္ခသစ္စာဆိုတာလည်းဖြစ်ပျက်ကိုပြောတာပဲအဲဒါကြောင့်မလို့တို့တော်တို့ဆရာတော်ဘုရားကြီးကတော့ဒီဒုက္ခချုပ်မြူတရားထဲမှာဗာပြောလဲဆို 926ခန္ဓာအောင်အောင်မှန်ကြိုက်ကြိုက်မှန်အောင်အောင်မှန်ကြိုက်ကြိုက်မှန် ဒါကလေးလည်းတည်တယ်ဘုရားကတိရစ္ဆာန်လည်းတည်တာပဲခေါင်းကကြိုက်ကနာနာပြန်ပြီးကျင်ကျင်မြန်အောင်အောင်မြန်ကိုအဲ့ဒါမဟုတ်သေးဘူးဗျာတဲ့ခန္ဓာကိုယ်တွေကအခုလိုတရားလေးထိုင်နေတယ်နာတော့လိုတိုင်းတည်တာပေါ့နာလိုက်တာဟာခြေတော်ကကျင်လိုက်တာနာတယ်ဆိုရင်လည်းအဲ့ဒီနာတယ်တော့ကနာပုံချင်းမတူပြောင်းလဲပေါ့မှန်မှန်မှန်မယ်နော်ကျင်တယ်ဆိုရင်လည်းကျင်ပုံချင်းမတူပြောင်းလဲပေါ့ခန္ဓာကိုယ်ရ
ပြောက်သွားလိုက်ကျင်ကနေပေါ်လာလိုက်ပြောက်သွားလိုက်စစ်ကနေပေါ်လာလိုက်ပြောက်သွားလိုက်ရေကနေပေါ်လာလိုက်ပြောက်သွားလိုက်အောင်ကနေပေါ်လာလိုက်ပြောက်သွားလိုက်ဟဲ့ဒါပေါ်လာတဲ့ဓမ္မလေးတွေကတို့တော့လည်းနဲ့ကင်လို့ရရဲ့လားရပါဘူးခင်ဗျာချင်းဝင်နဲ့ချင်းလို့ရရဲ့လားရပါဘူးခင်ဗျာတယောက်နဲ့တယောက်တည်ပြီးတော့ပြလို့ရရဲ့လားရပါဘူးခင်ဗျာဟဲ့ဒါပရမတ်ရဲ့တဘောပဲဘာရဲ့တဘောလဲလ
Nyan mya lon ne chi ma mya me. Na yin le na bon yin ma tu pyaung le bo. Chin le chin bon yin ma tu pyaung le bo. On yin le on bon yin ma tu pyaung le bo. Da wo do sero bya yi ga shi ta bo ne naw ta bo ma tu bo. Pyo ba ye le. ဟဲ့ပေါ်လာတဲ့ဓမ္မလေးတွေကတို့တော့အိမ်ကပါလာတာဟုတ်ရဲ့လားဟုတ်ပါဘူးဗျာဟဲ့ဒီဘက်ကတို့တော့ဆိုင်ကနေယူလာတာဟုတ်ရဲ့လားဟုတ်ပါဘူးဗျာအကြောင်း
ไตสั่นไดปอเรขันธ์ปล่อยไปแล้วเจ้าไม่สั่นไดปอเรขันธ์เปลี่ยนไปแล้วเจ้าไม่สั่นไดปอเรขันธ์เฮ้ปล่อยแล้วขันธ์มาตบเตียเป็นมาจิไล่ดอผ่องเปลี่ยนขันธ์สะมัตตาปิ้วเปลี่ยนขันธ์เป็นบาโอ้ยกจิไล่ดอผ่องเปลี่ยนไล เปียสีวุฒนาจิไล่ดอขันธ์ตาไล่เปียสีตัญญาจิไล่ดอมัตตาไล่เปียสีวิญญาณจิไล่ดอตีไล่เปียโหตะกระนั้นจิไล่ดอยุ่งเนี่ยนั่นตุยอะไรล่ะผิดเปียตุยอะไรเฮ้ยยุ่งนั่นสุดาก็ดอวิสามานะปัญญาเนี่ยก็สกลงเนี่ยติ้งปิ๊ดอนาเลลอองคอตะมุฏฐาตะกระนั้นตุยมาก็ตรอนุขันธ์อ๋อยกจิไล่เลยผิดไล่เปียไล่ เวรณาจิไล่เลยเปลี่ยนไล่เปลี่ยนไล่เบรมาลีเวจิไล่จิไล่โอ้ผิดเปียตะหมอตุดอดาวเวผิดเปียตะเมียติงคาระทุกขะทิสสะแม่สุดามุขฌะขันธ์ยะทุกขะกูก็ป้ายไม่แน่ๆตีไล่ตาเฮ้ยแล้วไอ้อติมิโอติมาตาลินตรองนูก็ตมุริยะกูเป่นไหนมั้ยเฮ้ยไอ้อติมิโอมามกะทิสสะปัวราไอ้อติมิโอมานิพพานโตสายุดอตะเฉ็ดขุดอบะเนเฉ็ดเปียดอ นั่นใช่ไม่ลงเลยเนาะแต่เชื่อเขาลีเจียเปียดะทุกข์ทิศสารตะลุงไปไม่แน่แน่ที่ยังไม่ได้ยังไม่รู้เสียรอบยาอีกะเด็กอาจจะอุลาวุรุทุกข์ทิศสารอติขับไปเลยพี่เฮ้ยเราติมันลุลุเนี่ยขมิ้นรู้ขัดเคเรนเนาะแค่จีไรลิสโอกาเปียดรู้เว้ยยัดเทียวเรามาของไก่มาทุกข์ใบหน้ามาทุกข์สามก้าวหน้ากูทุกข์นิรุธัยลุมก้าวหน้ากูทุกข์เจ้าไม่ก้าวหน้ากูตัวเอ้ามุขชาตุปริยะทุกข์เลย เพราะงั้นของใครได้รู้สิ่งต่อเปล่าได้ไหมเลยไปหน้าสิ่งต่อเปล่าได้ไหมคุณลุงขันนากรีก็พิจารณาพิจารณาอะไรก็สิ่งกุลุเลยเนี่ยเฮ้ยเราจิตใจเด็กขาดเราเสียวันขอบิดอกุลุเลยเนี่ยเฮ้ยขันนากรีมาพิจารณาเนี่ยมาพิจารณาเนี่ยเฮ้ยที่ตัวเนี่ยพิจารณาถ้าตัวเปล่าลุไม่เอาเลยตัวนั้นเนาะเฮ้ยเรื่องขันนากรีก็พิจารณาธรรมะลีดูว่ามีองค์จิตหรือหัวใจเป็นสาวยิ่งเอาบุตรก็ที่เดียวเป็นนี่ ทุกข์ทิศาอุขอบีเดหอบีดอดีทุกข์เบิกาละเลยเลดเดดีกันชาบีดอ๋อตมุริยาทิศากันละเดี๋ยวเสียรบยาอีกะเบียมาตจ้าสัตติมียากะเทียนชาบีเวียนเสียงพันเนอเจ้าเย่เจ้าลุนเนมียาสวาตัดดวารุพิลลายามุมโหหุเนียมิชุยมิลัยบาเนมิลัยดอปุกุตัดดวารุยาละธรรมดุยาละเบียวเบียวปุกุตัดดวารุยาธรรมดุยาละเกิดเดียวเนี่ยขันนาบันบา จริงๆแล้วเอวันเนี่ยบ้างยูเน่ไปเลยเฮ้ยยูจีไลน์เลยตรงนู้นพี่บีบีเดอร์เดตัวมิชิวลาเฮ้ยแล้วนั่นจีไลน์เลยพี่บีบีเนี่ยพี่บีบีเลวบาดเดสซาเฮ้ยนอกจากตีเรียนงาติดต่อแม่กลิ่นตาเรียงาตมุริยาเรียช่วยตีอย่างนี้ยังกาเอลูซิมาจีโร่ตีปัวเบสไซเบียวไปเลย ข้อเสียมาจีโร่ตีเป้ไซปัวข้อเดิมมาไปเลยตีเป้ไซปัวเด็กเอลูลูเด็กเอลูเสียมาจีโร่ตีปัวเป้ไซทุกข์ทิศสาวุตียามะเฮ้ยเราตีบุญยาจีโร่ตรงนู้นมะกาทิศสาวพามียามะพามียามะตมุริยาทิศสาวุเป้เฮ้ยเป้มะนิโรธาทิศสาวสายเอาเมสระคุเตียนายันตีดากาเตียนยาติอู เฮ้ยเราติญญาติมาปิญญาติสิ่งที่ตัวยามะเฮ้ยเราตัวนี้เราตรงนู้นขันนาตันตระทุกข์ทิศสาวุมีองค์ชี้นี่ด่าแต่ยังไม่รู้ตัวนู้นตัวตุนาตุเดียนสุดเลยฮะนึกไม่จีรีบ้ากันมีมีตัวนู้นยังลองดอแม่เดียวว่าชาติเรนี่มาเพราะว่าตันตระทุกข์ทุบีมาฮะขันนาตันตระทุกข์มีองค์ชี้เฮ้ยเราตัวนู้นตัวนู้นก็เลยเป็นตั้งวิญญาณยังขันนาวันยังชุดใดดอกเกลสิขันนาปัดเดสะ เราก็ตีเรียนงาตีต่อแม่กี่ตาเรียกาตมุริยาเรียช่วยอะไรอย่างนี้ยังกาตั้งสาบเนี่ยเชื่อเฮ็ดตั้งสาลีจะตัวนั้นกูนั่งลงนั่นมาเก่งอ๋อจูซาธรรมะเราตัวของนี้ตันตระมาจินเลียลูกเอามาละเฮ้ยเอลเวจิเมติสีอดีตันตระมาลูกเจ้าดีที่นี่เดียลูกนี่ชูเปียนปุโสเมสุนุสันโนตันตระนั้นมีโอกาสนี่ไปด้วยเพราะว่าตันตระเยี่ยยี่จีบตั้งวิญญาณ
ခန္ဓာတန်တရာရဲ့ပူရဲ့အရေးကြီးပုံဝိပဿနာညာဒါကြောင့်တန်ဝေကညာမှာဝိပဿနာညာဆင့်စီရောင်းသွားမယ်ဆိုရင်တော့ဟဲ့သူတော်ကတော့ဥစဉ်တို့သစ္စာ၄ချက်သဘောနဲ့ကိုနှလုံးသားထဲမှာနားလဲနာနားတဲ့တိုင်လဲတိတဲ့တိုင်လဲကျင့်နေအောင်ဆက်လက်ကြိုးစားပွားများအားထုတ်ကြပါစို့လို့တိုက်တွန်းရင်းနဲ့နိုင်စေတော်လို့တာလူတုံးရင်ခေါ် ကဲဦးဇင်းတို့ယနေ့ပြုသမ ्या ကုသလအလုံးသောတတ္တဝဝိနည်းတို့ဟာအမြတ်တမ်းပြေဝေလိုက်ကြရအောင်ရေတဝရှင်ရေတခွက်လေးတွေကိုင်းပြီးတော့အလုံးမဲ့လိုက်ဆိုလိုက်ကြရအောင်အေးမာယာအေးမာယာကဲဦးဇင်းတို့ယနေ့ပြုသမ ्या ကုသလကိုအချိန်ကလည်း၅မိနစ်ဆိုတော့ဒီမှာပြောစရာလေးကျန်သေးလို့ရေသက်ပဲတန်းချတော့မယ်နော်ဤကုသိုလ်ဖို့ကိုမိဘဆရာ ကဲဦးဇင်းတို့ယနေ့ပြုသမ ्या ကုသလကိုအချိန်ကလည်း၅မိနစ်ဆိုတော့ဒီမှာပြောစရာလေးကျန်သေးလို့ရေသက်ပဲတန်းချတော့မယ်နော်ဤကုသိုလ်ဖို့ကိုမိဘဆရာဆရာတန်ဃာတော်အပေါင်းတဂါဓမ္မအပေါင်းနှစ်ပေါင်းနဲ့တကွာတဂါဝိနေယတို့အားတဂါဝိနေယတို့အားအမြပေးဝေပါကုန်၏အမြပေးဝေပါကုန်၏အထူးအားဖြင့်အမြပေးဝေပါကုန်၏အထူးအားဖြင့် ဩဆန်းလာဩဆန်းလာဥသွင်လာဩအုံးအုံးဩအုံးအောင်ရှိဩအောင်ခင်ဩအောင်ခင်ဒေါ်လာစိန်ဩအောင်ခင်ဥမြသွင်ဥမြသွင်ဒေါ်ထွေမောင်ဝင်းမြင်ဥမြင်ဥမောင်ကွန်ဒေါ်သိန်းကြီးဥသိန်းမောင်ဥသိန်းမောင်ကွန်သင်ဥသန်းစင် ကိုယ်တိုင်လင်းတို့အားအစာထားရွေးအမြပေးဝေပါကုန်၏ကုသိုလ်အမြအမြအမြရတော်မူကြပါကုန်တော်သာဓုသာဓုကုသိုလ်အမြအမြ အမြအမြရတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြအမြအမြရတော်မူကြပါကုန်သောသာဓုသာဓုသာဓု ကဲဦးဇင်းတို့ဒီလိုလည်းပဲဒါဖိတ်စာရီအလုံးရပါ